မင်္ဂလာပါခင်ဗျာ Forever Media Channel ရဲ့2026ခုနှစ်ဇူလိုင်လ29ရက်နေ့အတွက်နောက်ဆုံးရပြည်တွင်းပြည်ပသတင်းထူးသတင်းဦးများမိုးလေဝသနဲ့ရွှေစင်းငွေစည်းအစရှိတဲ့သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာတွေကတော့ဈေးကွက်အတွင်းကြက်ဥတစ်လုံးလျင်950ကျပ်ဖြင့်ဖြန့်ဖြူးရောင်းချပေးလျက်ရှိမန္တလေးမဟာမြတ်မုနိဖျားကြီးရှိဆိုင်ငံပေါင်းရာကျော်အခက်အခဲများစွာဖြင့်ဖွင့်လှစ်ခွင့်ရရန်စောင့်ဆိုင်းနေအမေရိကန်ကုမ္ပဏီတစ်ခုကအင်းဆက်များကိုလေထဲတွင်ပြစ်တက်မိမိုက်ခရိုဒရုန်းများတီထွင်နေအသက်မပြည့်သေးသည့်မိန်းကလေးအားတပ်ဖြတ်မှုဖြင့် Pop ဆိုတော့ David ကိုရုံးတင်စစ်ဆေးရန်တရားသူကြီးဆုံးဖြတ်အစရှိတဲ့စိတ်ဝင်စားဖွယ်ရာသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ပြည်တွင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအကြောင်းမျိုးမျိုးကြောင့်ကျောင်းပြင်ပရောက်ရှိနေတဲ့မူလာတန်းနဲ့အလယ်တန်းကျောင်းသားဟောင်းများကိုကျောင်းပြန်လည်လက်ခံသွားမှာဖြစ်ကြောင်းပညာရေးဝန်ကြီးဌာနကဇူလိုင်လ28ရက်နေ့တွင်ထုတ်ပြန်လိုက်ပါတယ်ကျောင်းပြင်ပမူလာတန်းပညာရေးတွင်အသက်10နှစ်မှ16နှစ်အတွင်းရှိသူများနဲ့ကျောင်းပြင်ပအလယ်တန်းပညာရေးတွင်အသက်73နှစ်မှ22နှစ်အတွင်းရှိသူများကိုအတန်းနေရာချထားစစ်ဆေးမှု placement test ကိုထူးစီစဉ်တရက်အနေဖြင့်စီစစ်လက်ခံပေးသွားမှာဖြစ်ပါတယ် placement test ဖြေဆိုမိကျောင်းသားကျောင်းသူများအနေဖြင့်ပညာရေးထောက်ခံချက်သို့မဟုတ်ရွှေ့ပြောင်းနေထိုင်သူဖြစ်ကြောင်းရပ်ကွက်အုပ်ချုပ်ရေးမှူး၏ထောက်ခံချက်အသက်ထောက်ခံချက်များနဲ့အတူမြို့နယ်ပညာရေးမှူးရုံးများတွင်စာရင်းပေးသွင်းရမှာဖြစ်ပါတယ်ဖြေဆိုမဲ့ရက်ကိုသက်ဆိုင်ရာပညာရေးမှူးများကသတ်မှတ်ပေးသည့်နေရာများတွင်ဩဂုတ်လ9ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။မေလအတွင်းကလည်းပညာရေးဝန်ကြီးဌာနအနေဖြင့်2021-2022ပညာသင်နှစ်မှစ၍အကြောင်းအမျိုးမျိုးကြောင့်ကျောင်းပြင်ပရောက်ရှိနေတဲ့အခြေခံပညာမူလာတန်းနဲ့အလယ်တန်းအဆင့်ကျောင်းသားများအတွက် Placement Test ကိုဇွန်လ15ရက်နေ့မှ20ရက်အတွင်းကျင်းပပေးခဲ့ပြီးဖြစ်ပါတယ်။ယခုကျင်းပမယ့်အစီအစဉ်ဟာတက်လွန်ကလေးများ၏ပညာသင်ယူခွင့်မဆုံးရှုံးစေရေးအတွက်အသက်သက်မှတ်ချက်များကိုဖြည့်ရောက်ပေးကအတန်းညှိပေးသည့်အထူးအစီအစဉ်ဖြင့်ဆောင်ရွက်ပေးခြင်းဖြစ်ကြောင်းသိရပါတယ်ခင်ဗျာ။လက်ရှိတွင်စူပါမားကတ်များစတိုးဆိုင်များရှော့ပင်းမော်များနဲ့မြို့နယ်စီပင်သားရဈေးများ၌ကျပ်ဥတစ်လုံးလျင်950ကျပ်နှုန်းဖြင့်ပုံမှန်ဖြန့်ဖြူးရောင်းချပေးလျက်ရှိကြောင်းဈေးကွက်အတွင်းမှစုံစမ်းသိရှိရပါတယ်။လက်တလောလူမှုကွန်ရက်စာမျက်နှာအချို့မှာပြန့်နှံ့ခဲ့တဲ့ကောလာဟလသတင်းများကြောင့်ပြည်သူများအကြားစိုးရိမ်စိတ်ဖြင့်ဝယ်လူအားရုတ်တရက်မြင့်တက်ခဲ့တော်လဲလက်ရှိမှာကျပ်ဥများကိုသတ်မှတ်ဈေးနှုန်းအတိုင်းအလွယ်တကူဝယ်ယူရရှိနိုင်ပြီဖြစ်ကြောင်းဒေသခံပြည်သူများရဲ့ပြောပြချက်အရသိရပါတယ်။ကျပ်ဥထုတ်လုပ်မှုဈေးနဲ့ပတ်သက်၍နေပြည်တော်အပါအဝင်တိုင်းဒေသကြီးနဲ့ပြည်내အသီးသီးရှိမွေးမြူရေးခြံများ၏ကုန်ကျစရိတ်အရကျပ်ဥတစ်ပိဿာ26လုံးတွင်12200ကျပ်ကုန်ကျသဖြင့်မွေးမြူရေးခြံထွက်ဈေးနှုန်းမှာတစ်လုံးလျင်480ကျပ်ဝန်းကျင်ရှိပါတယ်။အဆိုပါမွေးမြူရေးခြံဈေးတွင်အကွဲအချပါဝင်မှုတည်ယူပို့ဆောင်ရေးစရိတ်40ကျပ်နဲ့ထုတ်လုပ်သူအမြတ်20ပေါင်းဆက်ကဒိုင်ရောက်ဈေးနှုန်းမှာတစ်လုံးလျင်930ကျပ်ရှိလာပါတယ်။အဲ့ဒီနောက်ဒိုင်မှတစ်ဆင့်ဈေးကွက်သို့ပို့ဆောင်ကားနဲ့ဒိုင်အမြတ်20ကျပ်ထပ်မံပေါင်းဆက်၍လက်လီဈေးကွက်တွင်အများပြည်သူထံကျပ်ဥတစ်လုံးလျင်950ကျပ်နှုန်းဖြင့်ဖြန့်ဖြူးပေးနေခြင်းဖြစ်ကြောင်းမွေးမြူရေးလုပ်ငန်းရှင်များနဲ့ဒိုင်များထံမှသိရပါတယ်ခင်ဗျာရန်ကုန်ဒလတရားသစ်ပြီးသွားတော့လဲဒလဘက်ကန်းတွင်လေမြေများဝယ်ယူထားသည့်ပိုင်ရှင်များမှာမြေခွက်ရရောင်းချနိုင်ခြင်းမရှိတာကြောင့်အငှားချရေးလေပြန်ဆိုင်နေရကြောင်းဒေသခံများထံမှသိရပါတယ်ဒလဒါစီမံကိန်းကြောင့်လွန်ခဲ့တဲ့နှစ်နှဲငယ်တွင်ကဒလကွန်မိုကွန်းညံကုန်းတွန်တေးမြို့နယ်များရှိလယ်မြေများကိုမြို့ပြမြေကွက်အဖြစ်ပြောင်းလဲကအမျက်ထုတ်ရန်အယောင်းဝယ်ပြုလုပ်ခဲ့ကြတော့လဲလက်ရှိမှာတရားဖွင့်လှစ်ပြီးချိန်၌အဝယ်မရှိဘဲဈေးကွက်ငြိမ်သက်သွားခဲ့ခြင်းဖြစ်ပါတယ်။လက်ရှိမှာဒလမြို့နယ်အတွင်းလူနေရပ်ကွက်များ၌အိမ်ချမ်းမြေခေါ်ဈေးမြင့်တက်နေပြီးကျန်စစ်သားရပ်ကွက်ကဲ့သို့လမ်းမတန်းနဲ့နီးကပ်သည့်12ပေခွဲပေ90ပါမစ်မြေကွက်များမှာ3800ဝန်းကျင်25-50ပေမြေကွက်များမှာကျပ်သိန်း1500မှ2500အထိခေါ်ဈေးရှိနေပါတယ်။ဒါ့အပြင်ပေ90ပတ်လည်ခြံကွက်များမှာနေရာပေါ်မူတည်၍ကျပ်သိန်း3500မှကျပ်သိန်း1000ထိခေါ်ဈေးရှိတော်လဲရေးစင်းနှုန်းများမှာတစ်ဖက်သက်ခေါ်ဈေးများသာဖြစ်ပြီးလက်တွေတွင်အဝယ်မရှိသလောက်ရှားပါနေတာဖြစ်ပါတယ်။အဆိုပါလယ်မြေအများစုမှာလေယာမြေဥပဒေအရအခြားနည်းအသုံးပြုခွင့်လန39မကြသေးသည့်မြေများဖြစ်သည့်အပြင်လက်ရှိစီးပွားရေးအခြေအနေများကြောင့်လုပ်ငန်းရှင်များယင်းနှိမ့်မြုပ်နှံရန်တုံ့ဆိုင်းနေခြင်းဖြစ်ပါတယ်။ဒါ့အပြင်လေယာမြေကိုခွင့်ပြုချက်မရှိဘဲအကွက်ရရောင်းချပါကဥပဒေအရအရေးယူခံနိုင်ရသဖြင့်မြေပိုင်ရှင်များအများစုမှာအဝယ်လိုက်မဲ့အချိန်ကိုစောင့်ဆိုင်းရင်းလေအငှားချခြင်းသို့မဟုတ်ကိုယ်တိုင်ပြန်လည်စိုက်ပျိုးခြင်းများပြုလုပ်နေကြောင်းသိရပါတယ်ခင်ဗျာ။ငလင်လောက်ခတ်မှုကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့မန္တလေးမဟာမြတ်မုနိဘုရားကြီးအတွင်းမှာရှိတဲ့ပြုပြင်ဆဲဇောင်းတန်းဆိုင်ငံပေါင်း100ကျော်မှယနေ့ချိန်ထိပြန်လည်ဖွင့်လှစ်ခွင့်မရသေးသည့်အတွက်ဈေးသည်များနဲ့မိသားစုများအခက်အခဲကြီးစွာကြုံတွေ့နေရကြောင်း NSSC စုံစမ်းမေးမြန်းချက်များအရသိရပါတယ်။ငလင်ကြောင့်မဟာမြတ်မုနိဘုရားကြီးရဲ့အရှိအနောက်တောင်မြောက်ဇောင်းတန်းလေးသွယ်မှာဖွင့်လှစ်ထားတဲ့နိဗ္ဗာန်ကုံဆိုင်များအဝတ်အထည်နဲ့တတ်မဲ့အလှကုန်ကြောက်စိမ်းရောင်းဆိုင်များပျက်စီးဆုံးရှုံးခဲ့ရပြီးပစ္စည်းအပြောက်ရှာများလည်းရှိခဲ့ကြောင်းသိရပါတယ်။ငလင်ကြောင့်ထိခိုက်မှုနည်းတဲ့အချို့နေရာများမှာပြန်လည်ဖွင့်လှစ်ခွင့်ရရှိတော်လဲဇောင်းတန်းလေးသွယ်မှာဆိုင်ကန်းပေါင်းရာကျော်မှာတစ်နှစ်ကျော်ကြာတဲ့အထိပြန်လည်ဖွင့်လှစ်နိုင်ခြင်းမရှိသေးဘဲစီးပွားရေးနဲ့ဝင်ငွေထိခိုက်လျက်ရှိနေပါတယ်။ဆိုင်ကန်းများပြန်မဖွင့်နိုင်သေးတဲ့အတွက်အချို့ဆိုင်ပိုင်ရှင်များမှာဖျားကြီးအနည်းရှိ
လိတ်ကံပေးသို့မဟုတ်ဇောင်းနှံအပြင်ပန်း၌မိုးကများဆွဲ၍ပြန်ကြားစနစ်ဖြင့်နံနက်ပိုင်းခင်းပြီးညနေပိုင်းပြန်သိမ်းကအယောင်းဝယ်ပြုလုပ်နေရပါတယ်။သို့တော်လည်းအဆိုပါပြန်ကြားရောင်းချမှုသည်ပုံမှန်ဆန်ကန်အတိုင်းရောင်းချရသည့်ထက်ဝင်ငွေများစွာလျော့နည်းနေပြီးကလေးများကြောင်းဖွင့်ချိန်နဲ့ကုန်စည်နှုန်းကြီးမားသည့်လက်ရှိကာလမှာစားဝတ်နေရေးအတွက်အလွန်အဆင်မပြေဖြစ်နေကြောင်းဒေသခံဈေးသည်များရဲ့ပြောပြချက်အရသိရပါတယ်ခင်ဗျာ။ဆက်လက်ပြီးနိုင်ငံတကာသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ Y Combinator ကုမ္ပဏီမှကြောတော့နောက်ခံပေးထားတဲ့ American အခြေစိုက် Tonio ကုမ္ပဏီမှအင်ဂျင်နီယာများသည်ချင်းနှိမ်နှင်းရေးကုန်ကျစရိတ်ကိုအစ100ခန်းထိလျှော့ချပေးနိုင်မဲ့ AI စွမ်းအင်သုံး Micro Drone များကိုတီထွင်ဖန်တီးလျက်ရှိကြောင်းသိရပါတယ်။အဆိုပါသိငယ်သော drone အုပ်စုများဟာဓာတုပစ္စည်းများသို့မဟုတ်ဈေးကြီးပြီးအလွန်အန္တရာယ်ရှိသောအခြားနည်းလမ်းများကိုအသုံးပြုရန်မလိုဘဲမြို့ပြဧရိယာများအတွင်းချင်းများကိုအမဲလိုက်တုတ်တင်ရန်အတွက်ရည်ရွယ်တီထွင်ထားခြင်းဖြစ်ပါတယ်။ Tonio ၏ပူးတွဲတီထောင်သူAlex.Sinks က AI Micro Drone တစ်စီးကပြန်တန်းနေတဲ့ insect တစ်ကောင်ကိုလိုက်လံတပ်ဖြတ်သည့်စမ်းသပ်မှုဗီဒီယိုဖိုင်ကို social media ပေါ်တွင်တင်ပြခဲ့ပါတယ်။ရင်းစမ်းသပ်မှုတွင်သိငယ်သည့် drone တစ်စင်းသည်စမ်းသပ်ခန်းတွင်ရှိပိုးဖလန်တစ်ကောင်ကိုအောင်မြင်စွာလိုက်လံတပ်ဖြတ်နိုင်ခဲ့သဖြင့်လေထဲတွင်ပင် insect ပိုးမွှားများကိုခွဲခြားသိရှိတုတ်တင်နိုင်ပြီးနည်းပညာအတွက်ခြေလှမ်းသစ်တစ်ရပ်ဖြစ်လာခဲ့ပါတယ်။ Tonio ကုမ္ပဏီ၏ထုတ်ပြန်ချက်အရ၎င်း၏ရည်မှန်းချက်မှာစမတ်ဖုန်းများအာရုံခံကိရိယာများနဲ့စော်ဝဲများဖြင့်ထိန်းချုပ်နိုင်မဲ့အလေးချိန်40 gram ကန့်သာရှိသော drone များကိုထုတ်လုပ်ရန်ဖြစ်ပါတယ်။အဆိုပါ drone များကိုပဲ့တင်သံများနဲ့အတန်လိုင်းများကိုနားထောင်ရန်ဒီဇိုင်းထွင်ထားပြီးချင်းတောင်ပန်ခတ်တန်၏ထူးခြားသည့်အတန်လက္ခဏာကိုအသုံးပြုကာချင်းနှင့်အခြားအင်းဆက်များကိုတိကျစွာခွဲခြားနိုင်မည်ဖြစ်ပါတယ်။နောက်အနာဂတ်မှာမြို့ပြဧရိယာတစ်ခုလုံးမှာချင်းများကိုလုံးဝဖယ်ရှားရှင်းလင်းနိုင်ရန်အတွက်အဆိုပါ drone အုပ်စုကိုအသုံးပြုနိုင်ရန်မျှော်လင့်ကြောင်း Tony ကုမ္ပဏီ၏အင်ဂျင်နီယာများဖြစ်တဲ့ Alex.Sinks နဲ့ Clovis Bidel တို့ကပြောကြားထားပါတယ်ခင်ဗျာ။အီရန်နိုင်ငံသား၏ဝန်ကြီး Abbas Araghchi က Hormuz ရေလက်ကြားအရေးနဲ့ပတ်သက်၍အိုမန်နိုင်ငံသား၏ဝန်ကြီး Badr al-Busidi ဆော်ဒီနိုင်ငံသား၏ဝန်ကြီး Faisal Bihan တို့နဲ့တီးခြားဖုန်းဆက်သွယ်ဆွေးနွေးခဲ့ကြောင်းအီရန်နိုင်ငံမှာရုပ်မြင်သံကြားကဇူလိုင်လ28ရက်နေ့ကထုတ်ပြန်လိုက်ပါတယ်။အဲဒီလိုဆွေးနွေးရမှာဒေတာရင်းတည်ငြိမ်မှုရရှိရေးနဲ့အမေရိကန်၏ရန်လိုသောလုပ်ရပ်များကြောင့် Hormuz ရေလက်ကြားအတွင်းဖြစ်ပေါ်နေတဲ့မလုံခြုံမှုများကိုဖယ်ရှားရေးအတွက်ပူးပေါင်းဆောင်ရွက်မှုများတိုးမြင့်ရန်နဲ့ပူးတွဲတန်တမာရေးကြိုးပမ်းမှုကိုအရှိန်ဟုန်မြင့်ဆောင်ရွက်ရန်နှစ်ဖက်စလုံးကအလေးပေးဆွေးနွေးခဲ့ကြောင်းသိရပါတယ်။အီရန်ဟာ2026ခုနှစ်ဖေဖော်ဝါရီလ28ရက်နေ့တွင်အရှေ့အလယ်ပိုင်းစစ်ပွဲစတင်ခဲ့သည့်အချိန်မှစ၍ Hormuz ရေလက်ကြားကိုဆက်လက်ထိန်းချုပ်ထားခဲ့ရမှပင်လယ်ရေကြောင်းကုန်သွယ်ကူးသန်းမှုများအဟန့်အတားဖြစ်ပေါ်လျက်ရှိပါတယ်။လျှို့ဝှက်ဆက်ဆံရေးကိုဖော်ထုတ်မယ်လို့ချိန်ချောက်တဲ့အသက်14နှစ်အရွယ်မိန်းကလေးတူအားတပ်ဖြတ်၍ခန္ဓာကိုယ်အစိတ်ပိုင်းများကိုဖျက်တောက်ခဲ့သည်ဟုသောဆွဲချက်များဖြင့်ဒေးဗစ်အဖြစ်လူသိများသည့်Pop ဆိုတော့ David Anthony Berg ကိုရုပ်တင်စစ်ဆေးရန်လုံလောက်သောအထောက်အထားများရှိကြောင်း Los Angeles တရားသူကြီးကဇူလိုင်လ28ရက်နေ့တွင်ပြောကြားလိုက်ပါတယ်။တရားသူကြီးချာလိုင်းအိုမီဒိုကအသက်22နှစ်အရွယ်အဆိုတော်ဒေးဗစ်အားဂျူရီလူကြီးများရှေ့မှောက်ရုံးတင်စစ်ဆေးရန်တရားလိုအစိုးရရှေ့နေများ၏တပ်သေးထွက်ဆိုချက်များနဲ့တပ်သေးခံတပ်ပုံများအရခိုင်လုံသောအကြောင်းရင်းများတွေ့ရှိခဲ့ခြင်းဖြစ်ပါတယ်။ Los Angeles ခရိုင်ရှေ့နေNathan Hochman ကဒေးဗစ်အားဒေးတံပေးရန်လျှောက်ထားမိကိစ္စကိုနောက်ပိုင်းတွင်ဆုံးဖြတ်သွားမည်ဟုဆိုပါတယ်။ဆွဲချက်အများအရ2025ခုနှစ်ဧပြီလအတွင်းဒေးဗစ်၏ပွဲဥထွက်စတူဒီယိုအယ်ဘမ်ထွက်ရှိခဲ့သည့်သတင်းပတ်၌ပင်၎င်း၏အသက်မပြည့်သေးသည့်ချစ်သူSilas Reeves ဟာနန်တက်ပျောက်ဆုံးသွားခဲ့ပြီးဓာတ်ထုတ်ခံရကသေဆုံးခဲ့ခြင်းဖြစ်ပါတယ်။၎င်းပျောက်ဆုံးပြီး9လအကြာမှာဒေးဗစ်ပိုင်ဆိုင်သည့် Tesla မော်တော်ယာဉ်နောက်ဖုံးအတွင်းမှပုတ်သိုးနေတဲ့ရုပ်ကြွင်းများကိုအာဏာပိုင်များကရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်၍ဒေးဗစ်ကိုယခုနှစ်ဧပြီလအတွင်းကဖမ်းဆီးခဲ့ပြီးပထမအဆင့်လူသတ်မှုလူခန္ဓာကိုယ်အစိပ်ပိုင်းများဖျက်တောက်မှုနဲ့ကလေးသူငယ်လိမ်ပိုင်းဆိုင်ရာလွဲသုံးစားပြုမှုတို့ဖြင့်တရားစွဲဆိုခဲ့ပါတယ်။သို့တော်လည်းပြီးခဲ့တဲ့ဧပြီလ20ရက်နေ့ရုံးချိန်မှာဒေးဗစ်နဲ့ဆွဆွဲခံရသူ၏ရှေ့နေဖြစ်သူ Blair Butt တို့ကဆွဲချက်အလုံးကိုအပြစ်မရှိကြောင်းညှင်းဆိုထားတာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီး2026ခုနှစ်ဇူလိုင်လ29ရက်နေ့အတွက်နောက်ဆုံးရမိုးလေဝသသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဩဂုတ်လဘက်ခံမှန်းချက်2026ခုနှစ်ဩဂုတ်လအတွင်းဘင်္ဂလားပင်လယ်အော်မှာလေပြင်းနဲ့ရဝဲ2ကြိမ်ဖြစ်ပေါ်နိုင်ပြီးတစ်ကြိမ်မှာမုန်တိုင်းငယ်အဖြစ်သို့ပုံမအားကောင်းလာနိုင်ပါတယ်။မုတ်တုံလေအားကောင်းနေမှာဖြစ်ပြီးနေပြည်တော်ရန်ကုန်ပဲခူးမကွေး AR တနင်္သာရီကရင်မွန်နဲ့ရခိုင်တို့မှာမိုးရွာ3ရက်ထက်ပိုမိုနိုင်ပါတယ်။တိုင်းဒေသကြီးနဲ့ပြည်နယ်အများစုမှာတော့မိုးရွာရက်73ရက်မှ28ရက်အထိရှိနိုင်ပြီး AR ချင်းတွင်းစစ်တောင်းပဲခူးတန်လွင်ငဝင်နဲ့ဘီလိမြစ်အပါအဝင်အဓိကမြစ်ကြီးများရဲ့ရေမှတ်များဟာသက်ဆိုင်ရာမြို့များရဲ့စိုးရင်ရေမှတ်အထက်သို့တစ်ကြိမ်ခန့်စီကျော်လွန်ရောက်ရှိနိုင်ကြောင်းခန့်မှန်းထားပါတယ်။နေ့စဉ်မိုးလေဝသခန့်မှန်းချက်ဇူလိုင်လ28ရက်နေ့ထုတ်ပြန်ချက်လွန်ခဲ့တဲ့24နာရီအတွင်းကတိုင်းဒေသကြီးနဲ့ပြည်နယ်အများစုမှာမိုးအနှံ့ပြရွာသွန်းခဲ့ပြီးစစ်တွေတထုံခရမ်းနဲ့ဘီလင်းမြို့တွေမှာမိုးကြီးခဲ့ပါတယ်။လက်ရှိမှာတော့အိန္ဒိယနိုင်ငံ၌မုန်တိုင်းငယ်ဖြတ်ကျော်လျက်ရှိပြီးကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအားကောင်းနေပါတယ်။မနက်ဖြန်မနက်အထိမန္တလေးတိုင်းစကိုင်းတိုင်းအောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲ
မကွေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတော့နေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတော့နေရာအနှံ့ပြားမိုးထီချုံရွာမှာဖြစ်ပြီးရန်ကုန်ပဲခူး AR တနင်္သာရီကရင်မွန်ရခိုင်နဲ့ရှမ်းအရှေ့တို့မှာတော့နေရာကွက်ရီမိုးကြီးနိုင်ပါတယ်။ရန်ကုန်ပဲခူး AR တနင်္သာရီကရင်ချင်းမွန်နဲ့ရခိုင်တို့မှာတော့မိုးတိမ်တောင်များဖြစ်ထွန်းနေသဖြင့်လေပြင်းတိုက်ခတ်ခြင်းမိုးကြိုးပစ်ခြင်းနဲ့မိုးသီးကြွေခြင်းများကိုသတိပြုရန်လိုအပ်ပါတယ်။မြမပင်လယ်ပြင်မှာတော့မိုးသက်လေပြင်းများကျရောက်ပြီးလှိုင်းမြင့်မှာ10ပေမှ12ပေအထိရှိနိုင်ပါတယ်။လာမယ့်2ရက်အတွင်းပဲခူးစကိုင်းအထက်ပိုင်း AR တနင်္သာရီကချင်ကရင်ချင်းမွန်ရခိုင်နဲ့ရှမ်းပြည်နယ်တို့မှာမိုးဆက်လက်ပိုလာနိုင်ကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာဆက်လက်ပြီး2026ခုနှစ်ဇူလိုင်လ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံခြားငွေလဲလှယ်နှုန်းနဲ့မြန်မာရွှေစင်းတို့အချက်အလက်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့နိုင်ငံခြားငွေလဲလှယ်နှုန်းကတော့ American Dollar ရောင်းဈေး4450ကျပ်ဝယ်ဈေး4340ကျပ်ယူရိုရောင်းဈေး9060ကျပ်ဝယ်ဈေး4930ကျပ်စင်ကာပူဒေါ်လာရောင်းဈေး3440ကျပ်ဝယ်ဈေး3350ကျပ်မလေးရှားရင်းဂစ်ရောင်းဈေး1089ကျပ်ဝယ်ဈေး1061ကျပ်တရုတ်ယွမ်ရောင်းဈေး658ကျပ်ဝယ်ဈေး641ကျပ်ထိုင်းဘတ်ရောင်းဈေး132.45ကျပ်ဝယ်ဈေး129.33ကျပ်ဂျပန်ယန်း100ရောင်းဈေး29.21ကျပ်ဝယ်ဈေး26.53ကျပ်တို့ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးပြည်တွင်းရွှေဈေးကွက်အတွင်းဖြစ်ပေါ်နေတဲ့ရွှေဈေးနှုန်းများကတော့15ပဲရွှေဈေးနှုန်းဟာတစ်ကျပ်သားကို93,000ကျပ်ရှိပြီး16ပဲခောက်ရွှေဈေးနှုန်းကတော့ရောင်းဈေးတစ်ကျပ်သားကို96သိန်းကျပ်နဲ့ဝယ်ဈေး95သိန်း3000ကျပ်ဖြစ်ပေါ်နေကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာဖော်ပြပါဈေးနှုန်းများဟာဈေးကွက်အခြေအနေအရအချိန်နဲ့များပြောင်းလဲမှုရှိနိုင်ကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ကျွန်တော်တို့ Forever Media Channel ကနေတင်ဆက်ပေးခဲ့တဲ့ဒီကနေ့ရဲ့မနက်ခင်းသတင်းအစီအစဉ်တွေပဲဖြစ်ပါတယ်မိဘပြည်သူများအားလုံးဘေးရန်နဲ့ပေါင်းမှကိန်းဝဲကြပြီးကိုယ်စိတ်နှပါအေးချမ်းသာယာရှိကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိသောပျော်ရွှင်စရာကောင်းသောနေ့များကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ